โอเคดาก็ปีเกเรวิดีโอมาเต็งเกเรดาไทยเอาตะคู่จองไปเนาะดาไทยเอาไปเนาะโอ้อ่ะปอดาจะรอดีฟิลิมันโอ้ไอ้ฮีตาอภิเลฮีตาอภิเลเลิกปีมาดาเนาะฟิลิมันโอ้ฮีตาอภิทาปีมาดิมากัดเอาทาเลยปีมาดามาอันเอาทาเลยเนาะแล้วฮีตาเนี่ยอปูกัดเอากายาเลยยาละเลยกัดเอากาก็ตัวก็ปุริยาไปแล้วทุนเนี่ยทุบเลยทุบไปแล้วดีอันนั้นก็สวยเลยบ่เนาะถ้าปีกระเดไปมาเสียถ้าดีอย่างนี้ก็จะเชื่อใจแค่ปีโอเคที่มาอันนี้เนี่ยแทบเบียวยาเองที่กล่าวว่าถ้าฮิตาเนาะที่กล่าวว่าฮิตาโอเคนะเนาะที่เลี้ยนในสายเลี้ยนไหมที่กล่าวว่าฮิตาฮิตาก็เราพาลูกไปเลี้ยงลงทีวีเนาะแล้วเราจะมีเวลาทีวีได้อปูทุบไปได้ที่อพยาก็ได้มาเลยเราดีอพยาก็รอดีอพยาก็รอถ้ากระตุกไปเพียงเนาะดีอพยาก็กระตุกบ่วันนี้อิเล็กทรอนิกส์ทุบไปก่อนแต่นี่พี่ว่าดีหัวนี่ฮีตาเนี่ยปูอยู่ไปรอที่ของอิเล็กทรอนิกส์ทุบไปมาเนาะถ้ากระตุกเรากระตุกก็บาลูไปเลยกระตุกก็บาลูไปเลยถ้าหูยังเอาเงี้ยตีไปละเนาะกระตุกที่อิเล็กทรอนิกส์ทุบไปเลยไอ้เราอิมิดอิเล็กทรอนิกส์ทุบไปเลยอิเล็กทรอนิกส์ทุบไปรู้เลยตัวเรียกระตุกรู้ข้อแก่ได้เนาะกระตุกก็อิเล็กทรอนิกส์ทุบไปเลยเราดีแบบเปลี่ยนตรงอ่ะดิอเมเลียจะรอดามาเลยสุดท้ายอันนู้นเนาะ A N O G E อันนู้นเนาะแต่ว่าฮีดาวจุบวานาซานะทรัพย์ปูปีปัทรีเน่เชลัยปูปูลามะที่ของกระตุกก็ปูสายยาอิเล็กทรอนิกส์ทรัพย์ที่อันนู้นก็สวยเนาะแล้วอันนู้นก็รออย่างน้องเนี่ยอะไรทีวีด้าไอ้กองบาเลยสุดท้ายอิเล็กทรอนิกส์สวยเลยเนาะถ้าเจ้าเลยดีกองเนี่ยเสียรู้ว่าดีกระตุกเนี่ยอันนู้นเนี่ยบาเลยตัวดีกองเนี่ยเสียรู้ว่าทายองลูกข้อแก่ได้เนาะแต่แม้นอกไปมาเสียรอะคือบาริคิดซาละเลยสรทรายเอาดิเปลี่ยนมีทรายละทรายเอาดิเปลี่ยนมีคิดซาละแต่ก็ทรายเอาสว่าดิทรายเอาสว่าเรื่องนี้ปอละเลยปะเนาะแล้วทรายเอาสว่าบาเลยทรายเอาสว่าบาเลยสรยังเปลี่ยนไหมทรายเอาสว่าก็โอ้เดาลูกไปบาร์เปลี่ยนลูกเลยทรายนี้เสียทรายนี้ดัน3อยู่เปล่าละ D H R E 3อยู่เปล่าละแล้วก็ O D สรสกะลงนี้อารมณ์ตีไปละอิเล็กโทรดอยู่เปล่าละเนาะถ้าสุดท้าย3 electrode ป่ะถ้าสมมุติงบไดตรงบาร์เนี่ยปีซีตะคูผิดเลยมั้ย trial สรแล้วโอเคเอองบไดตรงบาร์เลยสรอย่างงบไดนักคูอ่ะติ่งแกปีดาบุญแบบเนี่ยเลยสรกัดตุ๊กเยอันโดเยกัดตุ๊กก็อิเล็กทรอนิกส์ทุบได้อันโดก็อิเล็กทรอนิกส์ซวยได้ถ้าสมมุติรอบต่อกองมาบดุผิดมั้ยเลยสรรอบต่อกองอ่ะไอ้กัดตุ๊กเสียถั่วลาได้ดีกัดตุ๊กเสียนี่ถั่วลาได้อิเล็กทรอนิกส์ซวยไปมั้ยซวยไปมั้ยอันโดဒီกองซวยไปดาอันโดเนาะไอ้นักคูจ้ามารอบต่อนักคูทัดแท้ลาได้ไอ้กองบดุเลยสรဒီကတ်တုတ်စီကနေထွက်လာတဲ့အီလက်ထရွန်တွေကိုဒီအန်နုတ်စီကိုမရောက်ခင်ဂျာမှာထိန်းချုပ်ပေးမဲ့ကောင်တစ်ကောင်ထိန်းချုပ်ပေးမဲ့ကောင်ပေါ့နော်ထိန်းချုပ်ပေးမဲ့ကောင်အဲ့ဒီကောင်ကဘာတူလဲဆိုတော့ grip ပေါ့ okay အယောင်လေးတစ်ခုနဲ့ရေးလိုက်မယ်နော်အဲ grip ဆိုပြီးတော့ထည့်လာတယ် grind grip ပေါ့ okay အဲ့တော့ grip ကဘာလုပ်ပေးရလဲဆိုတော့ခုနကပြောလို့ပေါ့ဒီကတ်တုတ်စီကထွက်လာတဲ့အီလက်ထရွန်တွေကိုအန်နုတ်စီမရောက်သေးခင်ဂျာမှာသူကထိန်းချုပ်ပေးတာပေါ့နော် control လုပ်ပေးတာ controlthe number of electron ပေါ့ဒီ electron တွေကနေထွက်လာကတ်တုတ်စီကနေထွက်လာတဲ့ electron တွေကိုသူထိန်းချုပ်ပေးတာเนาะအဲ့ဆိုဒီ grid ကဘာလဲဆိုတော့တည်ပြီเนาะ grid ကဒီကတ်တုတ်နဲ့အနုတ်ဂျာမှာထည့်လိုက်တယ်ထည့်ပြီးတော့သူ့ရဲ့အလုပ်ကဘာလဲဆိုတော့ဒီကတ်တုတ်စီကထွက်လာတဲ့ electron တွေကိုသူထိန်းချုပ်ပေးတာ okay ရရင်เนาะဒီထိတာဒါဆိုရင်ဒီမှာ grid ထည့်ရအောင်မယ်အဲ့တော့ grid ကဘယ်လိုပုံစံလဲပေါ့ grid ကဘယ်လိုပုံစံလဲဆိုတော့သူကအမျိုးမျိုးရှိတယ်အဲစာထဲမှာပါတဲ့အတိုင်းဆိုတော့သူက2မျိုးပဲပြောထားတယ်ပထမတစ်မျိုးကဘယ်လိုလဲဆိုတော့သူကဒီလိုဝါယာကိုသူလိုအခွေလေးဆပ်ပလိန်ပုံစံလေးခွေထားတာပေါ့เนาะဝါယာကိုအဲဒီလိုခွေထားတာပေါ့เนาะဒီလိုအခွေလေးโอเคဒီလိုအခွေလေးဝါယာအခွေလေးဒါမှမဟုတ်ဘူးဆိုရင်ဘယ်လိုလဲဆိုတော့သူကဝါယာမက်ရှ်ဝါယာစကားပေါ့เนาะစာထဲမှာတော့ပါပြီးတာเนาะဝါယာစကားပေါ့ဒီဝါယာဂျိုးကိုအပြားဝါယာကိုအပြားခတ်ပြီးတော့ပြောပြဆိုစကားပေါက်ကလေးတွေအများကြီးအပေါက်လေးတွေဖောက်ထားတာမျိုးပေါ့เนาะတေးသေးလေးပေါ့เนาะအဲ့လိုမျိုးเนาะဒါပေမဲ့ဒါကတော့ဆွဲရခတ်တယ်လေဆွဲရခတ်တော့ဒီကောင်မဆွဲတော့ဒီစကားပေါက်ပါတဲ့ဝါယာမဆွဲတော့မယ်နဲ့အခုဒီမှာဘာဝဲဆွဲလိုက်မလဲဆိုတော့အဲဝါယာခွေပေါ့ဝါယာအခွေလေးအလိပ်လေးအရိပ်အရိပ်ကလေးဝါယာခွေလေးပေါ့เนาะဝါယာခွေလေးကိုလာထည့်လိုက်မယ်အဲဝါယာခွေလေးပဲ grid ကဆိုတော့ဒီမှာပမာထည့်မယ်လဲဆိုတော့ဒီမှာထည့်မှာသူကကတ်တုတ်စီရ electrode တွေကိုသူကထိန်းချုပ်ပေးမှဖြစ်တဲ့အတွက်သူကကတ်တုတ်နဲ့ပူနှီးဖို့လိုတယ်เนาะဒါဆိုတော့ဒီမှာကတ်တုတ်ကိုပတ်လိုက်မှာအဲ့ဒီဝါယာခွေလေးရဲ့ okay ဒီအစိမ်းလေးကဒါ grid ပဲအဲ့တော့ grid ကဘာလုပ်ပေးလဲဆိုတော့ဒီကတ်တုတ်ကပူလို့ထွက်လာတဲ့ electron တွေကိုဒီ grid ကလမ်းမထိန်းချုပ်ပေးတယ်။အဲကြောင့်သူကကတ်တုတ်ကထွက်တဲ့ electron တွေကိုထိန်းချုပ်ပေးမှဖြစ်တဲ့အတွက်သူဒီကတ်တုတ်နဲ့အနီးဆုံးမှာထားရမယ်။အဲ့
อนุเนี่ยเวดาพยายามไม่ชิวที่กัตโตเนี่ยนิกันเนี่ยมั้ยเนาะแล้วจังกริดดีบาเลยลงมั้ยอิเล็กทรอนิโอกัตโตเสียถั่วละอิเล็กทรอนิโอทิ้งชุบไปได้ก่อนบะโลปုံซันเลยลงมั้ยเนาะเดี๋ยววายะเดี๋ยววายะอควยเลยเนาะเดี๋ยวปอถ้าก็นโกปิสิဆိုရင်ก่อนกัตโตอปยาဆိုရင်เดี๋ยวเนี่ยเดี๋ยวปัดไล่มาโอเคเนาะเดี๋ยวเลยปัดท่าได้ตะปอปอเนาะอะโลอะโลคุยท่าละปอสปริงคุยโหลမျိုးเลยวายาคุยท่าละเนาะไอ้วายาคุยเลยอะกริปเป้บาลุไปอ่ะเลยสอคุณน่ะပြောโหลปอกระตุกเสียอิเล็กทรอนิโอทิ้งชุบไปละโอเคเนาะだซวยกริปสเรกองปอละอะซอだโหลเนี่ย3อิเล็กโทรดสรบามาบ่ฮู้วูนโกติท่าละกระตุกเยอนุเยเปียนดีกระตุกเสียถั่วละแมอิเล็กทรอนิโอทิ้งชุบไปแมกริปเกลปอละอะแล้วกระตุกเยอนุเยกริปเยโอเคอะแล้วกริปก็นี่จูซาตะซาถั่วจีปออะแล้วโหอิงก็เดี๋ยวปฏิณาไม่ရှိတာကဘာလဲဆိုတော့ဒီကတ်တုတ်ကိုလည်းကတ်တုတ်ကိုကျတော့ negative ငုံနဲ့တာမန်နဲ့ဆက်မယ်ဒီအနုတ်ကိုကျတော့ positive တာမန်နဲ့ဆက်မယ်ဒါပြဿနာမရှိပြီပဲဒီ grid ကိုကျတော့လည်း grid ကိုကျတော့ဒီဟာဘာနဲ့ချိန်ရမလဲဆိုတော့ electron ကဒီကတ်တုတ်ရဲ့ electron ကိုထိန်းချုပ်ပေးမှဖြစ်တဲ့အတွက်သူ့ကိုကျတော့လည်း negative နဲ့ချိန်မှရမှာအဲ့တော့ကွာဒီကောင်းလည်း battery ရဲ့ဆိုတော့ဒီကောင်းလည်းသူကဒီကောင်းလည်းသူကဘာလဲဆိုဟို electron ကိုထုတ်အောင်လုပ်ပေးရမယ်ဒီကတ်တုတ်ကိုအီလက်ထရွန်တွေထုတ်အောင်လုပ်ပေးမယ်အဲ့ဒီထုတ်လာတဲ့ဒီကတ်တုတ်ကနေထွက်လာတဲ့အီလက်ထရွန်တွေကိုဒီ grid ကိုလည်းထိန်းချုပ်အောင်လုပ်ပေးရမယ်เนาะဆိုတော့ဒီတော့သူတို့နှစ်ခုကဆက်ဆက်နေတယ်ကတ်တုတ်ကထွက်တဲ့အီလက်ထရွန်ကို grid ကထိန်းချုပ်ပေးရမယ်အီလက်ထရွန် E drag ကို grid ကထိန်းချုပ်ပေးပြီးမှအနုစီကိုသွားစေမယ်ပေါ့เนาะဒါကတော့ဒါဆိုဒီ grid နဲ့ကတ်တုတ်ကိုဆရာတို့ကပို့အားပေးတဲ့အခါမှာ power supply ပါเนาะဒီ voltage supply ပေးတဲ့အခါမှာအထူးထူးပေးလို့ရလားပေါ့เนาะ grid နဲ့กัตตุกကိုဒီกัตตุกနှစ်ခုကို same voltage ပေးလို့ရလားပေါ့เนาะ same voltage ပိုးအားတူတူပေးလို့ရလားအဲ့တော့ပိုးအားတူတူပေးလို့ရလားမရဘူးလားဆိုတော့ကျွန်တော်ဥပမာအနေနဲ့ပြောရင်ဒီกัตตุกနဲ့ grid ဒီဘာနဲ့တူလဲဆိုတော့အဲกัตตุกဒီတူอ่ะတထေးနဲ့တူတယ်အဲတထေးပေါ့เนาะတထေးလောပန်းတထေးပေါ့အဲတထေးနဲ့တူတယ်အဲဒီဟိုဟာကြတော့ CHOT เนาะ sorryဒီ grid ကြတော့ဘာနဲ့တော့တူလဲဆိုတော့ grid ကကြတော့အဲ့ဒီတထေးစီကနေတထေးစီကနေဒီဝင်ငွေတွေပေါ့နော်အလုပ်ငန်းတွေကိုထိန်းချုပ်ပေးရတဲ့တထေးရဲ့လုပ်ငန်းတွေကိုထိန်းချုပ်ပေးရတဲ့ manager နဲ့တူတယ်အဲ့လိုဆိုတော့ကွာသူတို့နှစ်ခုကိုဘိုးအားတူတူပေးလို့ရလားဆိုရဲမိကုန်ဖြစ်မယ်ဆိုရင်ဘာလို့ရင်းစဉ်းစားမလဲဆိုတော့သူတို့နှစ်ယောက်ကိုသူတို့နှစ်ယောက်မှာပိုင်ဆိုင်မှုအတူတူရှိနေတင်လားပေါ့အဲ့ဒါကိုရင်းစဉ်းစားမှလို့ဥမာဒီတထေးမှာလည်းတထေးမှာတိန်းတထောင်ရှိတယ်ဆိုရင်ဒါမန်နေဂျာမှာတိန်းတထောင်ရှိဖို့လိုအပ်သလားပေါ့လို့မလိုအပ်ဘူးเนาะတထေးကတိန်းတထောင်ရှိဖို့လိုအပ်တယ်ဆိုပါဆိုပေါ့เนาะဥပမာပေါ့ကွာတိန်းတထောင်ရှိမှတထေးလို့တတ်မှတ်မယ်ဆိုရင်မန်နေဂျာကတိန်းတထောင်မလိုအပ်ဘူးဒီထက်ယော့အောင်ပေးရမယ်ဒီထက်ယော့နေရမယ်เนาะဒါမှလာရင်သူ့မှာတထေးလောက်ပတ်ဆက်မရှိလို့လဲသူကတထေးရဲ့လာကစားအနေနဲ့တထေးရဲ့အလုပ်ကိုလာလုပ်ပါလေတထေးစီကရှိတဲ့အလုပ်တွေကိုသူကထိန်းချုပ်တယ်စီမံခန့်ခွဲမယ်တို့လာလုပ်ပါပေါ့နော်အဲ့တော့ဟိုမှာဒီတထေးကတိန်းတထောင်ရှိပြီမယ်မန်နေဂျာမှာဟိုမှာတိန်းတရာလောက်လည်းရှိချင်မှရှိမယ်တိန်း50လောက်ပဲလည်းရှိချင်ရှိနေမယ်ဆိုတော့တထောင်ထပ်တော့နည်းမှသေးကြတယ်ဒါမှလာလေသူကတထေးလောက်ပတ်ဆက်မရှိမှလာလေဒီမန်နေဂျာကတထေးရှိမှလုပ်လို့မှာပေါ့မဟုတ်လို့ရှိရင်ဒီကောင်းလည်းတထောင်ပေးလက်သူ့မှာလည်းတိန်းတထောင်ရှိနေဆိုဟာတထေးကလည်းတိန်းတထောင်မန်နေဂျာတိန်းတထောင်ဆိုမန်နေဂျာဘယ်လိုမျိုးတော့မလဲဟဲ့အောင်ငါပတ်စံမရှိလို့လှုပ်လာလို့တော့မဟုတ်ပါညာဆိုပြီးသူဒီမန်သူ့ရဲ့မန်နေဂျာအလုပ်ကိုသူလှုပ်ချင်မှလှုပ်တော့မယ်တဘောကနော်အဲ့ဆိုဒီမှာလဲအဲ့တိုင်းပဲပေါ့နော် grid ကိုအဲ့ဆိုဒီဘက်ကဥပမာလို့ပေါ့နော်အဲ့တော့တထေးနဲ့မန်နေဂျာနဲ့ဒါဝင်ငွေတူသွားတယ်ဆိုရင်တော့မဟုတ်ပေါ့နော်ဒီရပိုင်ဆိုင်မှုတူသွားတယ်ဆိုရင်မန်နေဂျာဒီငကိုတူလှုပ်နေကြအလုပ်ကိုသူလှုပ်မှာမဟုတ်တော့နော်အဲ့တော့ဒီမှာလဲအဲ့လိုပဲကတ်တုံနဲ့ grid ကိုဒါ same voltage ပေးလိုက်မယ်ဆိုရင်ဒါပါတော့ minus 2 volt minus 2 volt အဲ့လိုအတူတူပေးလိုက်မိတယ်ဆိုရင်သိကြတယ်အဲကတ်တုံနဲ့ grid ဒီတော့ဘိုးအားတူသွားတဲ့အတွက်အဲ grid ကသူ့အလုပ်ကသူလုပ်မှာမဟုတ်တော့ခုန manager လို့ပေါ့ဟဲ့အောင်မင်းပတ်စံ3000ရှိလို့မင်းကတထေးဆိုရင်ငါလည်း3000ရှိတာပဲအဲ့တော့ငါမင်းရဲ့ manager မဟုတ်တော့ဘူးမင်းရဲ့အလုပ်ကိုငါလုပ်စရာမလိုတော့ဒီလိုပုံမျိုးပေါ့ grid ကလည်းအဲ့လိုပဲဖြစ်သွားမှာသူတို့နှစ်ခုကိုဘိုးအားတူတူပေးလိုက်ရင်grid ကအလုပ်လုပ်မှာမဟုတ်တော့တနည်းပြောရင် grid ရဲ့အလုပ်ကပါလဲ control လုပ်ပေးရမှာအဲ့ဒီ control လုပ်ပေးရမှာအလုပ်ကိုသူလုပ်မှာမဟုတ်တော့ဆိုတော့ grid ကအသေးကြီးဖြစ်သွားမှာเนาะ grid ကအသေးကြီးဖြစ်သွားပြီးမှ grid ကအလုပ်မလုပ်တော့ grid ကတေသွားတော့မှာเนาะတခြားလုပ်လဲလုပ်ချင်လုပ်မယ်မလုပ်ချင်မလုပ်ဘူးပေါ့เนาะတေချာတော့သူ့ရဲ့
คอนโทรลเอามาเลยกูตุลเอามาหมดอ่ะอ่ะสุกรีก้าป้าไปเป็นเลยไปแล้วก็ไปตัวมาอ่ะลูกส่วนทริโอโลเปียวเองเลยไปกระตุ้นเนี่ยอันนู้นไปเราดูตัวมาพี่เด็ดด้วยทริโอที่ทริโอเนี่ยเราดูตัวมาบ่เนาะอ่ะสุดีกรีเนี่ยกระตุ้นกูนะสิงโปรเดชปัวดูดูไปเลยไหมส่วนกรีก้าเราลงมาหมดตัวไปเนี่ยที่ทริโอจีอะไรบ้านเนี่ยเราดูมาเลยส่วนทริโอจีเนี่ยเราดูมาเลยไหมบ้านเราเลยกรีก้าเราไม่รู้ตัวเนาะส่วนถ้าส่วนดีทริโอกูทริโอเนี่ยดูดูเราลุยยาวทีนี้เป็นกรีกูตัวเราแม่คอนโทรลเราแม่เรากูเราไหนของส่วนบริโภคมาพิมพ์เลยส่วนคนน่ะเสียเปล่าลูกบ่แต่ที่เนี่ยแมเนจเจอร์ส่วนไปรู้ว่าพี่ๆแต่ที่แมเนจเจอร์วิ่งวิ่งย้อนเนี่ยไหมแต่ที่ถ้าโดนวิ่งวิ่งเก่ามาไม่ครบเลยวิ่งวิ่งย้อนวิ่งวิ่งย้อนลูกเลยวิ่งตุ้มมาวิ่งวิ่งเนปาลูกทีนี้เป็นตุ้มมาไปสายมุ่งเนลูกเลยแต่ที่สีมาลูกละลูกดาวไอ้ลูกเวทีกัดตัวเนี่ยกรีมบอกเลยว่าดูดูไปลูกไม่เอากรีกูไปรู้นี่นี่ที่กัดตัวถ้ากูย้อนไปยังไหมไปรู้นี่นี่ที่กรีกกัดตัวถ้าย้อนเนี่ยไหมกูน่ารู้บ่แมเนจเจอร์ส่วนแต่ที่เอามาไปพี่ยังตามเนาะแมเนเจอร์แมเนเจอร์ไปใส่หมู่ที่ไปใส่หมู่ชิงรู้ชิงแต่ที่ไปใส่หมู่บรรลุมาจ่อรู้ยามมั่วแมเนเจอร์ที่มีนายย่อเนี่ยแมเนเจอร์ไปใส่หมู่มีนายย่อที่มายามแมเนเจอร์ล่าสารแมเนเจอร์ไปใส่หมู่ย่อเนี่ยพอรู้ชิงแต่ที่เนี่ยแมเนเจอร์เนี่ยเลเวลดูว่ารู้ชิงแมเนเจอร์แมเนเจอร์ลุ่มลุ่มลุ่มตัวไอ้ลูกเว้ยแต่ส่วนกรีกาเลยที่กัดโต้ทักกับมีนายย่อเนี่ยแม่ตู้ตัวรู้ชิงกรีกากรีลุ่มลุ่มมาหมดตัวตู้ลุ่มลุ่มมาหมดตัวไอ้รอกัดโต้ก็บรรลุพิมยานี่แม่กริกาเนี่ยเนี่ยมั้ยกริกโกเนี่ยมั้ยแล้วนอกซ้องกว่ากัตตุกกู0ปูไปไงนามาดีกริกอ่ะเนกาทีฟเนกาทีฟดิဖြစ်อ่ะตัวเนี่ยตู้ปูไปได้โพเทเชียมเนกาทีฟดิဖြစ်อ่ะโอเคเนาะสรุปだဆိုဒီနေ့နားလည်ပြီဒါဆိုဒါไดโอအကြောင်းပြောလိုက်ไดโอကလည်းဒီစင်ထရိုင်ကိုကူတာနည်းနည်းနားလည်ပြီချင်တယ်เนาะထရိုင်ကိုအင်ထရိုလောက်တာပေါ့เนาะဒီထက်လည်းအများကြီးထရိုင်အကြောင်းပြောအောင်ပါโอเคเนาะဒါဆိုထရိုင်ဆိုတာဘာလဲလို့မေးရင်เนาะကတ်တုတ်ရဲ့ဂရိရဲ့အနုတ်ရဲ့ဆိုပြီးသုံးခုပါတယ်ဒီဗီဂန်ကျူကြီးပဲပေါ့เนาะဒီကံဒီလေးရပြုံးကြီးပဲเนาะဒီနေ့ပြောတော့ဒါတိုင်အောင်ကို modify လုပ်ထားတာပါပဲအဲ့တော့ grid ကဘာလုပ်ပေးရလဲဆိုတော့ဟိုကတ်တုတ်စီကထွက်လာတဲ့ electron တွေကိုသူ control လုပ်ပေးတာပေါ့เนาะဒါပဲသူလုပ်ကအဲ့တော့အဲ့ဒီခါမှာဒီ grid ကိုဘယ်နှမထားရမလဲလို့ပြောရင်သူဒီကတ်တုတ်ရဲ့ electron တွေကိုထိန်းချုပ်ပေးမှဖြစ်တဲ့အတွက်ကတ်တုတ်နဲ့ပိုနီးဖို့လိုတယ်နောက်တစ်ခုကအဲဘိုးအား supply ပေးတော့မဲ့ခါမှာလဲ voltage supply ပေးတော့မဲ့ခါမှာလဲဒီ grid နဲ့ကတ်တုတ်ကိုစိမ်ဗိုလ်တေ့ချ်ပေးလို့မရဘူး။အဲ့တော့စိမ်ဗိုလ်တေ့ချ်ပေးလိုက်ရင်ဘာဖြစ်သွားမလဲဆိုတော့ခုနဥပမာလိုပဲပေါ့နော်။ grid နဲ့ကတ်တုတ်ကိုစိမ်ဗိုလ်တေ့ချ်ပေးလိုက်ရင် grid ဒီအလုပ်လုပ်မှာမဟုတ်တော့ဘူး။ဘာလို့ဆိုတော့ grid ကမန်နေဂျာလေ။မန်နေဂျာဒီတထေးနဲ့ level တူသွားတယ်ဆိုရင်မန်နေဂျာကမန်နေဂျာလုံးမလုပ်လို့တော့ဘူး။သူ့လိုပဲတထေးလုပ်ချင်လဲလုပ်မယ်။တေဂျာတာတော့မန်နေဂျာအလုပ်ကိုလုံးမလုံးမပေါ့မလုပ်တော့မန်နေဂျာရဲ့အလုပ်ကိုလုံး။အဲ့တော့ grid နဲ့ကတ်တုတ်ကိုတော့ပိုအတူတူပေးလိုက်ရင် grid ဒီသူ့ရဲ့ grid အလုပ်ကိုသူလုံးမှာမဟုတ်တော့ control ဆိုတဲ့အလုပ်ကိုသူလုံးမှာမဟုတ်တော့နော်အဲ့ဒါကြောင့် same voltage ပေးလိုက်ရင် grid ကအလုံးမလုံးတော့တဲ့အတွက်ဒီကတ်တုတ်နဲ့အနုတ်ပဲအတက်ဝင်သွားလိမ့်မယ်အဲ့ခါကျရင် triode ဒီ diode ပဲပြန်ဖြစ်သွားလိမ့်မယ်ဒါကြောင့် triode ကို triode နဲ့တူအောင်လုပ်လို့စေချင်တယ်ဆိုရင် grid ကို voltage နည်းအောင်ပေးရမယ်ကတ်တုတ်ထက်ကိုညော့အောင်ပေးရမယ်နောက်ဆုံးကတ်တုတ်က0ဖြစ်နေတော့မှ grid က negative ထဲမှာပဲဖြစ်ရမယ် okay နော်ဒါက triode အကြောင်းပြောတာအဲ့တော့တင်ဂီတာကတော့တိတ်ခဲခင်စင်မရှိပါဘူးအရင်သူ့ရဲ့ data structure ပေါ့နော် sample ကတော့အဘမခဲကိစမရှိတော့ဘူးဒီအရင်ပုံစံပဲဒါကဗီဂန်ကျူကြီးနော်ပြန်ပြောမယ်သူရဲ့ sample ကတော့ဒါကအဲ့ဗီဂန်ကျူကြီးနော်ဗီဂန်ကျူကြီးဗီဂန်ကျူကြီးမှာဟီတာလိုတယ်ဆိုတော့ဟီတာထည့်လိုက်ပေါ့ဒါဟီတာပဲလေဟီတာဆိုတော့ H H အဲ့မှာကတ်တုတ်လိုတယ်လေကတ်တုတ်ဆိုတော့ဒါပဲလေဒါကကတ်တုတ်ဆိုတော့ K နော်အနှုတ်ကငကူဒါအနှုတ်ပဲလေဒါငကူပြီးခဲ့တဲ့ပုံစံလေသူရဲ့sum structure လေး dial OS structure ဒါ NLP အဲ့မှာဘာလို့ထည့်လိုက်အောင်မလဲ grid ကိုထည့်လိုက်အောင်မလဲ okay ဒါ grid ပဲเนาะဒီကောင် G ပေါ့ဒီကောင် grid okay เนาะရပြီเนาะဒါသူရဲ့ sample ပေါ့အဲ့တော့ heater ပါမယ် heater အပူကိုကတ်တုတ်ကရမယ် electron ထုံးမယ်ဆိုတော့ဒီထွက်လာတဲ့ electron တွေကို plate စီတန်းသွားလို့မရပဲねဒီမှာ grid ကဒီမှာအထိန်ချုပ်ထားတယ်ပေါ့เนาะဒါပါပဲအဲ့တော့ပြီးတဲ့ခါမှာဒီ grid နဲ့ကတ်တုတ်ကိုတော့ဘောအတူတူမပေးမိစေနဲ့ပေါ့ဘလိုပဲပဲ grid ကညော့နေရမယ်เนาะဒါပါပဲโอเคဒါဆို trial ကြောင်းစဉ်းပြမယ်ထင်တယ်အဲ့တော့ဟိုပြီးရင်တော့နောက်ကြရင်တော့ဒါဆို trial ကြောင်းနားလည်သွားပြီဆိုရင်တော့နောက်ကြရင် diode နဲ့ trial ကိုဘာတူ train ခဲ့ diode တွေကိုဘာတူ train ခဲ့တာလဲ trial ကိုဘာတူ train ခဲ့တာလဲပြီးတော့အဲ့ဒီ diode တွေ trial တွေမှာပါတဲ့ trial တွေရဲ့ characteristic တွေအကြောင်းလေ့လာမယ်ပေါ့เนาะ characteristic တွေအကြောင်းလေ့လာမယ်နောက်အဲ့ဒီကောင်တွေဒီ ohm law ကိုဘာလို့မလိုက်နာတာလဲပေါ့เนาะလိုက်နာမှုရှိတလားမရှိဘူးလားဟိုမလိုက်နာခဲ့ရင်လည်းဘာလို့မလိုက်နာလဲလိုက်နာရင်လည်းဘာလို့လိုက်နာတာလဲပေါ့ဒါတွေကိုနောက်ကြည့်
เปลี่ยนไปเนาะเนาะจะเปลี่ยนโอเคแล้วสุดทีนี้เดี๋ยวเราไป